ဖုဘောမှာချန်ကိုကြည့်ကြည့်အားပေးကြတဲ့ပရိသတ်ကြီးအားလုံးမင်္ဂလာပါဒီနေ့မှာတော့အလာဘာကိုစိတ်ဝင်စားနေတဲ့ဘာစီနဲ့မက်ဒရစ်တို့ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ် PIND သတင်းစာကဖော်ပြခဲ့တဲ့သတင်းတွေအရဘိုင်ယန်အသင်းဟာ၎င်းတို့ရဲ့အစွန်နောက်ခံလူဒေးဗစ်အလာဘာကိုလာမယ့်နှစ်တွင်မှာဘာစီလိုနာနဲ့ရီယယ်မက်ဒရစ်ဆုံးရှုံးရမှာကြောက်ရွံ့နေတယ်လို့သိရပါတယ်။ဩစတြေးလျနောက်ခံလူအလာဘာက 2022ခုနှစ်မှာဘိုင်ယန်အသင်းနဲ့အတူစာချုပ်ကုန်ဆုံးမှာဖြစ်ပြီးပြီးခဲ့တဲ့လတွေမှာခေါ်ယူလိုတဲ့အသင်းတွေကို၎င်းကလမ်းဖွင့်ထားတယ်လို့ပြောကြားထားသူလည်းဖြစ်ပါတယ်။ ၎င်းဟာအသင်းပြောင်းရွှေ့မှုတွေအတွက်စူပါအေဂျင့်တဦးဖြစ်သူပီနီဇာဟာဘီကိုငှားရမ်းထားတာကြောင့်ဘွန်ဒက်လီဂါချန်ပီယံဆုရယူခဲ့ဘူးသူအလာဘာကအသင်းကနေထွက်ခွာမဲ့အခြေအနေကြီးမြင့်တက်နေတာလည်းဖြစ်ပါတယ်။2020တခုနှစ်မှာစာချုပ်သဏ္ဍာန်ကုန်ဆုံးမှာဖြစ်ပေမဲ့တက်တန်တို့ဘူးအတွက်တော့အသင်းဘက်ကရောကစားသမားဘက်ကပါဗာဒတင်းမှာမကြားရသေးတာလည်းဖြစ်ပါတယ်။2018ခုနှစ်မှာရီယယ်မက်ဒ
ူးစားခဲ့ပေမဲ့ဘိုင်ယန်အသင်းမှာပဲဆက်နေအောင်ထိန်းထားနိုင်ခဲ့တဲ့အေဂျင့်တစ်ယောက်လည်းဖြစ်ပါတယ်။ဆက်လက်သိရတဲ့သတင်းတွေအရတော့ဘိုင်ယန်အသင်းဟာလီယွန်ဒေါစကီရောအလာဘာဘာစာချုပ်တရံတူးနိုင်မှုရည်ရွယ်နေပြီးကစားသမား2ဦးလုံးကိုတပြိုင်တည်းအသက်တမ်းတူးဖို့မလွယ်သေးတာကြောင့်အကျက်တွေ့နေရပါတယ်။နောက်ထပ်သတင်းတစ်ခုအနေနဲ့ဘိုင်ယန်မြူးနစ်တိုက်စစ်မှုလီယွန်ဒေါစကီနဲ့၎င်းရဲ့ဇနီးဖြစ်သူအန်နာတို့ဟာကိုရိုနာဗိုင်းရပ်ခံစားနေရသူတွေအားလုံးကိုကူညီနိုင်ဖို့ပေါင်တသန်းတိတိလူဒန်းခဲ့တဲ့သတင်းပဲဖြစ်ပါတယ်။လီယွန်ဒေါစကီကပေးတဲ့တင်းစာနဲ့အပြောဆိုပြုလို့ရမှာတော့အခုတကဘာလုံးမှာဖြစ်ပျက်နေတဲ့အခြေအနေကိုကျွန်တော်တို့အားလုံးနားလည်ကြမှာပါ။ဘဝကိုကိုစီယုံကန်နေရသူတွေအတွက်တကယ်ကိုခက်ခဲတဲ့အနေအထားတစ်ခုပါ။ဒီဗိုင်းရပ်ဒဏ်ကိုအတူကာကွယ်ပူးပေါင်းပါဝင်နိုင်ဖို့လိုအပ်ပါလိမ့်မယ်။အကယ်၍ကျွန်တော်တို့ကတယောက်ယောက်ကိုကူညီနိုင်မယ်ဆိုရင်မတုံမဆိုင်ပဲကူညီကြရအောင်ဗျာ။ဒီဗိုင်းနဲ့ပြည်နယ်မှုကကူးဆက်မြင်တာကြောင့်ကျွန်တော်တို့အားလုံးဂရုတစိုက်နေကြဖို့ပဲလိုအပ်ပါတယ်။အခုလိုဒုက္ခခံစားနေရသူတွေဟာကျွန်တော်တို့အားလုံးနဲ့သက်ဆိုင်ပါတယ်။ဒါတော့ကျွန်တော်တို့အားလုံးကို WHO ကချမှတ်ထားတဲ့အတိုင်းစီကန်းနေတိုင်းနေထိုင်ကြဖို့လည်းလိုအပ်ပါတယ်။၎င်းချမှတ်တဲ့ဒီတိုင်းတက်နိုင်သမျှအကောင်းဆုံးလိုက်ပြီးကူညီနိုင်တဲ့သူတွေကကူညီကြဖို့လိုအပ်ပါတယ်။အားလုံးမှဒါတွေကတာဝန်ရှိပါတယ်လို့လီယွန်ဒေါစကီကစိတ်အားတက်ကြွစွာပြောခဲ့တာပါ။လီယွန်ဒေါစကီနဲ့တူအသင်းသူ့ရဲ့ဘိုင်ယန်အသင်းပေါ်တွေဖြစ်တဲ့ကိုရက်စကာနဲ့ဂျိုရှူဝါကစ်မစ်တို့ကလည်းကိုရိုနာတိုက်ဖျက်ယူတဲ့ WeKick Corona ဆိုတဲ့ကမ်ပိန်းလေးကိုစတင်ခဲ့ပြီး၎င်းတို့၃ယောက်ရဲ့စူပါဝါမတီမှုဟာပေါင်1.5သန်းနဲ့အထက်မှာရှိနေပြီးဆက်လက်ပါဝင်ပူးပေါင်းလူကြားသူတွေလည်းရှိနေပါတယ်။ဂျိုဂျူဝါကစ်မစ်ကကူညီနိုင်တဲ့သူတိုင်းနည်းတီဖြစ်စေများတီဖြစ်စေပါဝင်ကူညီနိုင်ဖို့မျှော်လင့်ပါတယ်။အခုလိုအချိန်မှာအတူရှိနိုင်မှသာလျှင်ဒီဘိုင်းရပ်ပြန်ပွားမှုကိုရှော့ချနိုင်ပြီးတာဝန်သိစွာနဲ့တာဝန်ယူစွာကူညီနိုင်မှသာအတူတိုက်ပွဲဝင်နိုင်ကြမှာပါ။ဒါပြင်လက်စတာစီးတီးကိုသမားကက်စပါရှမိုင်ကယ်ကလည်း HUK Charity မှာယူရို2000တိတိလူဒိုင်းခဲ့ပါတယ်။နောက်တဲ့သတင်းတစ်ပုဒ်ကတော့ချဲစီအသင်းကခေါ်ယူဖို့စိတ်ဝင်စားနေတဲ့ဘင်ချီဝဲအကြောင်းပါ။အင်္ဂလန်လိမ့်မှာတော့ဘင်ချီဝဲဟာအင်္ဂလန်ပွဲစဉ်တွေအကောင်းဆုံးနောက်ခံလူတွေကတဦးဆိုတာအားလုံးလက်ခံကြမယ်ထင်ပါတယ်။ချီဝဲဟာ၎င်းရဲ့အမှားတွေကိုအကောင်းဆုံးအသုံးချပြီးမြန်မြန်တင်ယူနိုင်ခဲ့တဲ့ဒီယာဒီလက်စတာအသင်းရဲ့အထင်ကြီးစရာစွမ်းဆောင်ယူဒီမှာလည်း၎င်းကအဓိကနေရာကပါဝင်နေသူလည်းဖြစ်ပါတယ်။လက်စတာအသင်းကဇန်နဝါရီလ19ရက်နေ့ဘန်လီကွင်းကိုတွားရောက်ကစားခဲ့ရတုန်းကလည်းချယ်ဆီကအပြင်းထန်ခေါ်ယူဖို့တည်င်းကြည့်ပြီးလေ့ကျင့်ရေးကွင်းကိုပါလာရောက်ဖို့ပြက်ကွက်ခဲ့တာကြောင့်ပွဲထွက်ကစားစင်းရင်မှပါဝင်ဖို့မျှော်လင့်ခဲ့ကြပေမဲ့အရင်စင်းရင်မှတောင်ချီဝဲမပါဝင်ခဲ့ရပါဘူး။ဘင်ချီဝဲကိုယ်တိုင်ကလည်း၎င်းမပါဝင်ခဲ့တဲ့ပွဲမှာ2-2နဲ့လက်စတာအသင်းကရှုံးနိမ့်ခဲ့ရတာကိုစိတ်မကောင်းဖြစ်ခဲ့ရပါသေးတယ်။အဲ့ဒီပွဲတုန်းက23နှစ်ရွယ်ချီဝဲနဲ့ကွင်းလယ်လူချောင်းတူဒီတို့ဟာလေ့ကျင့်ရေးအစီအစဉ်မှာမပါဝင်နိုင်ခဲ့ကြတာကြောင့်ဘန်လီနဲ့ပွဲရဲ့အစီအစဉ်တွေအားလုံးကို၎င်းတို့မတိခဲ့ကြပါဘူး။ဒါကြောင့်နီးပြရောဂျာအနေနဲ့၎င်းတို့ကိုပွဲကစားခွင့်အတွက်အသုံးမပြုခဲ့ရတာပါလို့ဖြေရှင်းသွားခဲ့ပူပါတယ်။ချီဝဲဟာဒီယာဒီမှာတော့28ပွဲကစားပြီး2ဂိုးသွင်းက4ဂိုးအထိဖန်တီးပြပြထားပဲ။မိနစ်ပေါင်းနေနဲ့2510မိနစ်အထိကစားပြထားနိုင်သူပါ။နောက်ထပ်အပြောင်းအရွှေ့တစ်ခုအနေနဲ့ချဲစီအသင်းနဲ့ဘာစီလိုနာအသင်းတို့ဟာပေါ်ဒိုဘေနောက်ကန်လို Alex Tail ကိုခေါ်ယူဖို့စိတ်ဝင်စားနေတယ်ဆိုတဲ့တင်မှာဟုတ်ပါတယ်ဘာစီနဲ့ချယ်ဆီတို့ကလက်စတာအသင်းကဘင်ချီဝဲကိုတန်ဖိုးပေါင်82သန်းအထိတန်ကြီးရှိတာကြောင့်ပေါ်ဒိုနောက်ကန်လူအတွက်ချိန်ရွယ်လာတာလည်းဖြစ်ပါတယ်၎င်းပေါ်ဒိုနောက်ကန်လူအတွက်တော့ဈေးကွက်တန်ကြီးကပေါင်36သန်းသာရှိတာကြောင့်
AS ဒရင်းစာရဲ့ဖော်ပြချက်အရတော့ပိုရိုနောက်ခံလူကိုခေါ်ယူနိုင်ဖို့ချယ်ဆီတင်ဟာဘာစီလိုနာနဲ့ရှင်ပြန်ရွယ်ရှိနေတဲ့လို့သိရပါတယ်။ချယ်ဆီနီးပြလမ်းဘက်ဟာဇန်နဝါရီအပြောင်းအရွှေ့ကာလာတွေကအသင်းကိုအင်အားတောင်းတင်းအောင်လူခေါ်ယူဖို့ကြိုးစားခဲ့ပေမဲ့အဆင်မပြေခဲ့တာလေဖြစ်ပါတယ်။ဘယ်နောက်ခံလူကိုခေါ်ယူဖို့စိတ်အားထက်သန်နေပြီးမဲ့လက်စတာအသင်းရဲ့တက်မှတ်တန်ကြီးမြန်မာလ
man boy track and yarn in a binch weather. Let's start thing up on she's and then eat the metalali pibare. Blue web tinny bazi, Barcelona, Athena, Lame, New Yadi, Pionshi Maro. Brazine Bodo now can do LS Gobe, Uzagwe, call you with the metalu, diabare. Pionshi near Biga Savin Zadia, Gonja, Omaro, Mama. Bodo dinner, Leshi Sajoga and around the set the Kuniti Pidajo. Leshi Pound don't the Chowdan Ziga, the Pibi Jaramago Bodo, Dinga Suja Nijabi. We are the Mayang Chabudon Pinsin Nijaraba. Now that the interval good Giamezo, England less part I see move on Clive Car. Corona binded to Shiare Lutiabare, the Gongazal Mahoma, Mela Kuya Nirega, Piana Mujau, Neima the Ude Navy Sanji Kayaraba, Eddie Jima binded to Hijong Tia Dale Pipare, Elo Sanji being Aya Jamaro, Sisibu Purodega, Kuin Nandigo to Shikejong Tiaraba, now that the Tayare Bianchu Dinine, Gieni Biazirenga, Oba and Daisimu Rau Himinego, call you Genere Sure Drima. Holding a dice simuga, imminent to join a dice simu to be Jiminea Swansong Yerigo, Jenibia Zianga, imminent the Boja Nirale Pipare. Nibia Zidenha, Benzima, Niama, Yishi Saru, Namura, Sizi Nirale Pipare. Jiminea, Dia the old Nindra Lizard, Liwag Zabi Rabi, Nessan Nagudi, Twin Utabi Nandua. Zubaline, Premier Lady Dima, Puerto Mimia to Lagonga, then to Miaji to Punibi, Nibias Nunu Santuia, Aumale. ထက်မြက်နေသူတယောက်ဖြစ်ပါတယ်။ES3သားရဲ့ပေါ်ပြကြရအသက်20ရှစ်နှစ်အရွယ်မက္ဆီကိုတိုက်စစ်မှုကဝမျက်စိကျနေတဲ့ဇီရန်ဟာပြင်းပြင်းထန်ထန်လူလားသူမရှိတာကြောင့်အပြောင်းအရွှေ့ကတိတ်ပြီးတော့လူရဲဆရာမလိုပဲ၎င်းတယောက်ပဲခေါ်ယူနိုင်ွယ်ရှိနေတာပါ။ဒီသတင်းကြောင့်ပြီးခဲ့တဲ့နွေရာသီကမ္ဘာဖရန့်ဖက်အသင်းကနေပြောင်းရွှေ့ခဲ့ပြီးဇီရန်အကြိုက်မကြတယ်လို့စီစဉ်ရမပြနိုင်တဲ့
ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပြည်ပါတယ်ဘာသာပြန်ရှင်ဂရစ်စမတ်ဟာပြီးခဲ့တဲ့နှစ်ရာသီကမှနူကန်ကိုရောက်ရှိခဲ့တာဖြစ်ပေမဲ့ထင်ကြီးစရာခြေစွမ်းတော့မပြထားနိုင်သေးပါဘူးဒါကြောင့်အတင်းရဲ့လူစင်းကိုအပြောင်းလဲပြုလုပ်ခြင်းနေတဲ့ဘာစီလိုနာတင်းကရောင်းထုတ်ဖို့အသင့်ရှိနေတာပါမွန်ဒိုဒီဘိုဒီဘိုရဲ့ဖော်ပြချက်အရတော့ယူနိုက်တက်အသင်းဟာ ဒူအင်အားထက်မှန်ဖြစ်တင်းနိုင်မှုကြိုးစားနေတာကြောင့်လက်ရှိခြေစွမ်းမပြနိုင်တဲ့ဆန်ချက်ရဲ့နံပါတ်9ဂျာစီကိုပေးဖို့ကဂရစ်စမန်ကိုခေါ်ယူဖို့ပြင်ဆင်နေကြတယ်လို့သိရပါတယ်။နောက်ဆက်ရှိခုနှစ်မှာအာဆင်နယ်အသင်းကနေယူနိုက်တက်ကိုပြောင်းရွှေ့ခဲ့တဲ့ဒီချီဒီတိုက်စင်မှုဆန်ချက်ဟာ59ပွဲမှာ9ဂိုးပဲသွင်းယူနိုင်နေတာပါ။ဒါကြောင့်လည်းဒီယာဒီမာအင်တာမီလန်အသင်းကိုအငှားစေလို့ခ
Pigaren Villadiga, Poundan de Arceti, Pibi, Coyugere, Grisman Guro, Basilunaga, Poundan Cuse, Tizitamaga, Zishobi, Yambu, Pinsin, Niraba, Grismaha, Basiluna, Dinner, Dutonza, Kunabu Gazatabi, Natam, Chaya, Chausa, Chaumini, Eti Gazabi, Tabare, Eridegama, Saligo, Tumbi, Ligo, Tipandi, Pita, Nintuba. General video Ligo, Chichi, makes winning a jai to the solution, not like and shape you double down to be. 매주 일요일에 아침 비즈니스 시리즈 꿈만 마표 캐루 야바레 제주 팀 아래 그냥.